Minglava ကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းအရာတော့ Photoshop masking ဖြစ်ပါတယ် masking ကိုတော်တော်များများကြည့်ကြပြပြသုံးတာကိုတွေ့ရတယ် Photoshop မှာရောဒီ AI လို့ခေါ်တဲ့ factor graphic တွေမှာရောကြည့်ကြပြပြသုံးကြတယ်ဒီအဖြစ် twist and trick တွေပြုလုပ်တဲ့အခါမှာဒီ masking ကိုဒီ Photoshop မှာတော်တော်များများအသုံးပြုတာကိုတွေ့ရပါတယ်ဆိုတော့ဒီနေ့ပထမဆုံးအနေနဲ့ကျွန်တော်တို့ဒီ masking exercise ကိုကျွန်တော်နဲ့အတူမလုပ်ခင်မှာကျွန်တော်တို့ရဲ့ Authenticity YouTube channel ကို subscribe လုပ်ဖို့လည်းတောင်းဆိုပါတယ် like and share လုပ်ပေးဖို့လည်းထပ်မံတောင်းဆိုပါရစေအခုကျွန်တော်တို့စလိုက်ရအောင်နော်ခုကျွန်တော်ဒီ shape tool တွေကနေဒီဝါလုံး elliptical tool ဆိုပြီးရင် rasterize layer ချိန်ရမယ်နော် layer ချိန်ပြီးတာနဲ့ကျွန်တော်ကဒီ green လေးတွေကိုဆွဲလိုက်မှာဖြစ်ပါတယ် green လေးတွေဖြတ်အောင်ဆွဲမယ်ဆွဲပြီးရင်ကျွန်တော်ဖြတ်လိုက်နော်အဲ့တော့ဒီ green တွေကဟိုကျွန်တော်ပွားလိုက်မယ်တစ်ခုနှစ်ခုလေးခုပေါ့နော်ဒါမှမဟုတ်၅ခုပေါ့ကျဲတော့ဒီ green တွေကိုကျွန်တော်color ပြန်ထည့်မယ်ဒီ layer ဖြစ်တဲ့လျောက် layer တွေကို color ထည့်ခြင်း overlay နဲ့ထည့်ပေးရတယ်ဒါမှမဟုတ်ခဏ layer မ change ခင်တော့ဆိုရင်သူ့ကို color box တွေရှိတယ်အဲ့ဒီမှာနှစ်ချက်ခောက်ပြီးတော့ကိုနှစ်သက်တဲ့ color တွေကိုဖြည့်ချလို့ရတယ်ဆိုတော့ခုနောက်ခု color ထည့်ခြင်းမယ်ဆိုတော့color တွေကိုတစ်မျိုးစီသတ်မှတ်စီခြင်းနဲ့ color တစ်မျိုးစီထည့်အောင် color တစ်ခု color overlay ဒီတစ်ခေါက်ကပြာရောင်ထည့်အောင် color overlay ဒီတစ်ခေါက်ကစိမ်းရောင်ထည့်လိုက်အောင် okay ဆိုရင်ကျွန်တော်တို့ green ဘယ်နှခုတွေ့ရမလဲဆို5 green တွေ့ရမှာနော် green 5ခု green တွေကအခုဆိုရင်တစ်ခုတစ်လုံးနဲ့တစ်လုံးချိတ်ဆက်မှုမရှိဘူးလေဆိုတော့တစ်လုံးနဲ့တစ်လုံးချိတ်ဆက်တော့ကျွန်တော်တို့ပါလို့ရမယ်ဆိုတော့ဒီအစိမ်းရောင်ဒီနော်ဒီ green ကိုဟိုနော်ဒီ green ကိုအနောက်ပို့ချင်တယ်အနောက်ပို့ချင်ပါလို့မလဲအောက်ကိုဆွဲချမယ်ဟုတ်နော်ကိုဆွဲချမယ်ဒီနေ့သူဆိုတော့ဒီအပြာရောင်ကိုလည်းအောက်မှာပဲထားခြင်းနဲ့သူ့လည်းအောက်မှာပဲထားခြင်းဒါမှမဟုတ်ဒီလိုဒီဘက်ကိုကင်ရတဲ့ခက်တယ်ဆိုလို့ရှိရင်ဒီ layer ထဲမှာ arrange ဆိုရရှိတယ် send to back ဆိုဟိုအနောက်ဆုံးရောက်တော့ okay နော်ဆိုရင်နံပါတ်1အနေနဲ့ကျွန်တော်တို့မလုပ်မလဲဆိုတော့ဒီ green နဲ့ဒီအညိုရောင် green နဲ့အစိမ်းရောင် green နှစ်ခုနော်ချိတ်ဆက်မယ်ဘယ်လိုချိတ်ဆက်မလဲဆိုတော့ကျွန်တော်ကဒီအစိမ်းရောင် green ကိုပွားလိုက်မယ်ဒါမှမဟုတ်ဒီအညိုရောင် green ကိုပွားမယ်ဆိုလည်းရနော်ပွားမယ်ဆိုရင် right click duplicate လုပ်လိုက်တာဟုတ်ပြီနော် duplicate လုပ်ပြီး layer ထဲမှာ bring to front ဆိုလို့ကျွန်တော်ကဒီမှာအစိမ်းရောင် green နဲ့ green ရှိတယ်ဒီ green ကအပေါ်မှာဒီ green ကအောက်မှာထပ်ထားလိုက်တယ်ပေါ့နော် overlap ထပ်ထားလိုက်တော့ကျွန်တော်ကဒီ green ကိုနော်ချိတ်သွားတဲ့ပုံစံဘယ်လိုချိတ်သွားမယ့်ပုံစံလဲဆိုတော့ကြည့်အောင်နော်ဆိုအစိမ်းရောင်ကိုဒီကျွန်တော် mask လုပ်မယ်ဒီမှာ mask ဆိုတဲ့နော် add layer mask ခောက်လိုက်တော့ဒီမှာနော်ဒီအကွက်လေးပေါ်လာပြီးဆို capture လေးကိုယူပြီးတော့ဒီမှာကျွန်တော်က ဒါဆိုပါဖြစ်သွားတယ်နော်ချိတ်ဆက်တဲ့ပုံစံလေးဖြစ်သွားပြီ okay နော်ဆိုတော့အညိုရောင်နဲ့အစိမ်းရောင်ကချိတ်ဆက်သွားတာကိုတွေ့ရမယ်ဆိုတော့အပြာရောင်ကိုထပ်ပြီးတော့ကျွန်တော်က duplicate လုပ်ပြီးတော့မလုပ်မလဲတကွင်းကိုအပြာရောင်နှစ်ခုဖြစ်သွားပြီเนาะမြင်ရတဲ့အတိုင်းနှစ်ကွင်းဖြစ်သွားပြီဆိုတော့တကွင်းကအပေါ်မှာတကွင်းကအောက်မှာဆိုတော့သူ့ကိုလည်းကျွန်တော်အစိမ်းရောင်နဲ့ပြန်ပြီးချိတ်ချင်တယ်ဒါဆိုရင်ဒီ mask เนาะဒီ mask add layer mask ကိုခောက်လိုက်ပါဆိုရင်ဒီမှာ mask ကို capture ကိုယူမယ် capture ကိုယူပြီးတော့ကျွန်တော်ဒီလိုလေးချိတ်လိုက်ဆိုတော့အခုဘာဖြစ်သွားလဲအညိုရောင်ရဲ့အစိမ်းရောင်ရဲ့ဒီအပြာရောင်ရဲ့ချိတ်ဆက်သွားတာကိုတွေ့ရဆိုတော့ဒါက trick လုပ်လိုက်တော့နော်
ဆိုတော့အနက်ရောင်ကိုပါပြန်လုပ်မယ် duplicate ပွားမယ်ပွားပြီးတော့ layer တွေကိုတော့မယ် bring to front ဆိုတော့ခဏတာမယ်ဒါဆိုရင်ဒီနော်အပြာရောင်နဲ့အမဲရောင်ကိုချိတ်ဆက်ချက်နဲ့ထိုးကြောင်းဒီမှာ mask လုပ်မယ် mask လုပ်ပြီးရင်ကျွန်တော်ကအဲ့ဒီလိုချိတ်လိုက် okay နော်နောက်ဆုံးအနီရောင်ကို duplicate လုပ်မယ် okay duplicate လုပ်ပြီးရင်မလုပ်နဲ့သူကို bring to front ဒါဆိုရင်နှစ်ခုရှိသွားပြီဆိုရင်သူကို mask ပြန်လုပ်မယ်ဖြတ်ယူမယ် okay ဒါဆိုရင်အခုပါဖြစ်သွားတယ်ဒီ green တွေအားလုံးဟာနော်ဒီခုနဲ့ဒီခုချိတ်ဆက်ထားတဲ့ green ပုံစံတွေဖြစ်သွားပြီဒါကကျွန်တော်တို့ဘာလုပ်လိုက်လဲ masking ကိုအသုံးပြုပြီးတော့ဖန်တီးလိုက်တဲ့ပုံတစ်ပုံနဲ့ဖြစ်ပါတယ်ဆိုတော့ဒီ objects တွေကိုပဲကျွန်တော်တို့ mask လုပ်လို့ရတာမဟုတ်ပါဘူးเนาะဓာတ်ပုံတွေကိုလည်း mask လုပ်လို့ရပါတယ်ဆိုရင်ပုံတွေကိုဘယ်လို mask လုပ်မလဲပေါ့เนาะကြည့်အောင်ဆိုတော့ပုံတွေကို mask လုပ်ချင်ရင်ပုံတွေကို mask လုပ် okay ဆိုတော့အခုဒီမှာကြည့်အောင်အခုဒီအိမ်နဲ့နော်ဒီမှာတခြားဆိုပါစို့ဒီနှစ်ခုဆိုတော့အဓိပ္ပာယ်ကဒီရှိကဒီအရာဝတ္ထုဓာတ်ပုံနဲ့နောက်ကပုံကတကယ်တမ်းဆိုရင်တခြားစီပဲဆိုတော့ဒါပေမဲ့ကျွန်တော်တို့ဘယ်လိုဖန်တီးလို့ရလဲဆိုဒီပုံမှာ mask လုပ်မယ် mask လုပ်ပြီးရင်ကျွန်တော်တို့ဖြတ်ချလိုက်ဆိုဖြတ်နဲ့ခက်ကြည့်လုပ်မယ်oops မလာနော်ဆိုတော့ဒီ hardness ကို short လိုက်နော်ဆို hardness ကို short လိုက်ပြီဆိုတော့နည်းနည်းလေးကြည့်ရတာပိုအဆင်ပြေသွားလိမ့်မယ် okay opacity okay ဒါဆိုရင်အခုမြင်တဲ့အတိုင်းပဲဒီနှစ်ပုံဟာကျွန်တော်တကယ်တမ်းဖြတ်ထားတာမဟုတ်ဘူး mask လေးလုပ်ထားတာဖြစ်ပါတယ်ဆိုရင်နော်ဆိုတော့ဒါ original ဒါကိုဒီမှာဖြည့်ထားတာဖြစ်ပါတယ်တခြားပုံတွေကိုလည်းအများကြီးကျွန်တော်တို့ mask လုပ်လို့ရပါတယ် mask ဆိုတော့ဥမာဆိုပါစို့ကျွန်တော်ကဒီပုံကို mask လုပ်ချင်တယ်ဆိုပါစို့ဆိုတော့လူ mask လုပ်ချင်တယ်ဆိုတော့ဒီရပုံမှာပဲဒီနော်ဒီထဲမှာပဲဒီလူကိုထည့်လိုက်ချင်တယ်ဆိုတော့ကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုတော့ဒီ shape ကိုအောက်ကိုချမယ်ပုံရအောက်ဟုတ်ပြီနော် alter ကိုဖိထားပါ alter ဖိထားပြီးဒီကြားထဲမှာဒီ၄တောင်အတုံးလေးဒီနော်ဒီသင်္ကေတလေးပေါ်လာရင် alter ဖိပြီး mouse left click ရိုး click ကိုပဲခောက်ချလိုက်ပါဒါဆိုလို့ရှိရင်နော်ဒီခေါင်းလိုက်ကျွန်တော်တို့ shape ထဲမှာပဲပါဖြစ်သွားမယ်ဒီပုံဟာဝင်သွားလိမ့်မယ်ဆိုတော့အခုဒီနှစ်ပုံကို select ပြီးတော့ control E နဲ့လိုက်ပါဒါဆိုရင်ကျွန်တော်တို့ပါဖြစ်သွားပြီလေဒီပုံထဲမှာကျွန်တော်တို့အဲ့လိုလေးဖြစ်သွားဆိုရင်ဒီပုံလေးကို alter ဖိပါခြိုက်တော့ပွားပါဟုတ်ပြီလားအဲ့နော်ဆိုတော့ဒီကိုပွားမယ်ပြီးတော့ကျွန်တော်အောက်ကိုချလိုက်နော်ဆိုတော့ဒီကိုကျတော့နော်အလင်းမောင်ကစားပြီးပြီဆိုတော့မျိုးနော်ကစားလို့ရတယ်ဆိုတော့ကျွန်တော်ကအောက်ဆုံးချလိုက်မယ်ဒီမျိုးဖန်တီးလို့ရပါတယ်ပေါ်တာဖြစ်မယ်နံပါတ်1ကတ်
ဒါမှမဟုတ်ရင် postcard မျိုးမျိုးကိုလက်သက်တဲ့ပုံတွေကိုဖန်တီးလို့ရပါတယ်ဆိုရင် masking ကတော့ဒီလောက်ပဲထင်ပါတယ်ကျွန်တော်တို့နော် shooting တွေကို mask လုပ်လို့ရတယ်လို့ခုလို shape တွေကိုလည်း mask လုပ်လို့ရတယ်ဘာလို့ဆိုကျွန်တော်တို့ဒါ layer တွေကို mask လုပ်ထားတာဖြစ်ပါတယ်အဲ့တော့အဲ့လို masking နဲ့ပတ်သက်လို့မေးစရာရှိရင် comments ထဲမှာမေးလို့ရပါတယ်ကျွန်တော်တို့ channel ကို subscribe လုပ်ဖို့ထပ်ပြီးနော်တောင်းဆိုပါရစေအားလုံးကိုကျေးဇူးတင်ပါတယ်